ထူဆန်းသောအိမ်မက်နှင့်ဝိထုတို့များအပိုင်ငါအမွေပြတ်တောင်ကုန်မြို့ယုံကြည်အနီမြင့်ဘုံမြင့်ထင်ဘုရားတို့သွားသောစစ်တောင်းတရာကြီးလမ်း၌အလွန်ကျယ်ဝန်းသောခြံကြီးတစ်ခြံရှိရာထိုခြံကြီးအလယ်၌ဟောင်းနွမ်းသောတိုက်ခန့်အိမ်ကြီးတစ်လုံးရှိလေသည်ထိုအိမ်ကြီး၌နေထိုင်သူမှာဥဒါရင်ဆိုသူဖြစ်၍ဥဒါရင်မှာအသက်60ရှိပြီလျှင်ကိုဤနဘေးတစ်ဖက်တွင်အောင့်သောယောဂဖြင့်တခါတရံအိယာထဲမှာ10ရက်15ရက်မြတ်ပင်မထနိုင်ပဲရှိနေတတ်၏ဥဒါရင်၌သားနှစ်ယောက်ရှိသည့်အနေနဲ့သားကြီးမှာမောင်ခင်ဆိုးဖြစ်လေသည်ဥဒါရင်မှာအသက်အရွယ်ကြီးရင်ပြီးဖြစ်၍မြည်သည့်အလို့ကင်ကုန်မြမလို့ကင်နိုင်တော်လဲအသုံးအစွဲအစာအတော့အနေထိုင်တို့တွင်ရရရောရောသုံးဆွဲနိုင်ခြင်းသားနှစ်ယောက်ကိုလှလှကြီးအလိုလိုက်၍ထားနိုင်ခြင်းအိမ်တွင်အစီကံနှစ်ယောက်ထားရှိနိုင်ခြင်းတို့ဖြင့်ပိုက်ဆံခြင်းငွေနှင့်ပြည့်စုံသူတစ်ယောက်ဟု၍အတိအမှတ်ပြုကြ၏ဥတာရင်မှာငယ်စဉ်ကထဝယ်နယ်တွင်တပ်ထုတွင်များကိုကိုယ်တိုင်ရှာဖွေလုပ်ကင်ခြင်းအခြားကံအားလျော်စွာလိုက်လံရှာဖွေတွေ့ရသောတတ်ထုထွက်ရနေရာများကိုအခြားသူများအားရောင်းစားခြင်းစသဖြင့်အသက်မွေးခဲ့ရာဇနီးဖြစ်သူသည်တားငယ်မောင်တင်ဆိုးကိုညံ့နာမြင်ပြီးနောက်မိရက်ယောဂါဖြင့်သိဆုံးခဲ့သဖြင့်အလုတ်ကိုဆက်လက်လုပ်ကြရန်စိတ်မရှိတော့ဘဲမိမိမွေးဖွားရာဇာတိဖြစ်သောတောင်ငူမြို့သို့ပြန်လည်လာရောက်နေထိုင်ခဲ့ခြင်းဖြစ်လေသည်တားကြီးမောင်ခင်ဆုံးမှာအသက်25နှစ်မြောက်ရှိပြီဖြစ်တော်လဲအလောက်အကင်ပြောပါလောက်အောင်မရှိသေးပဲအပေါင်းအသင်းများနဲ့တောက်စားမူယူပြီးလျင်ဖခင်ကြီးပိုက်ဆံခြင်းငွေကိုသုံးဖြုံးနေသူတယောက်ဖြစ်၍ဥတာတင်ကလက်လျှော့ထားရသူဖြစ်လေသည်သို့သောအပြောဆို၌ပါနတ်လိမ်ပါသူဖြစ်သည်သားငယ်မောင်တင်ဆုံးမှာအသက်20မြောက်သာရှိသေး၍ IA အထက်တန်းတွင်နှစ်နှစ်မြဆက်လက်ရှုံးခဲ့ပြီးနောက်ကျောင်းမှထွက်ခဲ့သူဖြစ်လေသည်မောင်တင်ဆုံးမှာလည်းအကိုကြီးဤခြေရာကိုလုံးလုံးမနှင်းနိုင်စေကမူတနေ့ကုန်တနေ့ကန်လဲပတ်နေသဖြင့်ဖခင်ကြီးအားတစုံတရာအကူညီမရချေသို့သောအတွင်းစိတ်ကောင်းပြီးလျှင်စကားပြောသောအခါဟုတ်မှန်သလောက်တို့တောင်းတောင်းပြောတတ်သူဖြစ်လေသည်ဤကဲ့သို့ဥဒါရင်မှာပစ္စည်းဥစ္စာနှင့်ပြည့်စုံသူတယောက်ပင်ဖြစ်တော်လဲသားထောက်သမီးကံညံ့ဖင်းသူတယောက်ဖြစ်ရကားတခါတရံမိမိဤရှေးအတိတ်ကံအကြောင်းများကိုစဉ်းစားရင်းညက်ရည်များပင်ကြားမိရှာ၏ထို့သောအိုးအိမ်ပျက်စီးခဲ့သည့်ပြင်သားနှစ်ယောက်ကိုလည်းအာကိုအာထာမပြုရသဖြင့်၎င်း၏အိမ်ကြီးမှာပြင်းဤ6သိပ်ပွဲရှိမည်ဟုခံမှန်းရတော့လေခံမှန်းသည့်အတိုင်းမဟုတ်သေးချေဥတာရင်ဤအိမ်ကြီးကိုကောင်းစွာအုပ်စည်းနိုင်မည်သူတယောက်ကရှိသေး၏၎င်းမှာဥတာရင်မွေးစားသောမှတ်ဝန်းလိုက်ဖြစ်လေသည်ဥတာရင်၌ညီဝန်းငယ်တယောက်ရှိရာ၎င်းသည်ရေးမျိုးတွင်ရုတ်တရက်သေဆုံးသောသဖြင့်ဥတာတင်သည်ကြံ့ရင့်ခဲ့သောသမီးငယ်ကိုထဝယ်မြို့၌နေစဉ်ကပင်ခေါ်ယူမွေးစားခဲ့ရာမှဝင်းလိုင်မှာယခုရေးသားဖော်ပြခဲ့သောအချိန်၌အသက်19နှစ်ပင်ရှိခဲ့လေပြီဥတာရင်သည်မှဝင်းလိုင်အားပထမခေါ်ယူမွေးစားစဉ်အခါကဆေးပေးမိယူများသာသဘောထားခဲ့တော်လဲမိမိမှာအိမ်တော်မရှိသည့်ပြင်အိုးအိမ်သည့်ထူရံမှလည်းစိတ်မကူးသဖြင့်တကြောင်မှဝင်းလိုင်၏လိမ္မာရေးချရှိခြင်းကြောင့်တကြောင်မိမိအပေါ်တွင်ဖြူစင်သောစေတနာဖြင့်အဖေအရင်ကဲ့သို့ပြုစုစောင့်ရှောက်မှုကြောင့်တကြောင်မှတ်ဝန်းလိုက်အားမိမိအမွေမှထိုက်တင်သလောက်ရစေမည်ဟုစိတ်၌ရည်မှန်းထားခဲ့၏အလို့အကံအကူအညီကိုမရသောအခါမှတ်ဝန်းလိုက်ကိုပင်တိုင်ပင်လေးရှိ၏မှတ်ဝန်းလိုက်ကလည်းဥတာရင်အားဖခင်ရင်ကဲ့သို့ကောင်းစွာပြုစုစောင့်ရှောက်သည့်အပြင်အကိုနှစ်ယောက်အပေါ်၌လည်းတဲ့လျောအောင်အထိုက်လျောက်ပြောဆိုလေရှိလေသည်တို့ဖြစ်ရကဥတာရင်ဤအိမ်ကြီးမှာ
အုတ်ချုံမိအရှင်မပဲမရှိစေကမူ66တွဲတွဲဖြစ်တဲ့လောက်မဖြစ်ပဲမဝင်းလာ၏လိမ္မာရေးချမှုကြောင့်တာယာဆိုပြလျက်ရှိ၏ကညာတနိုင်ဥဒါရင်သည်မွေရာပေါ်တွင်တစောင်းအလျက်ရှိရာမှရေနွေးအိတ်ကိုကန်၍အခန်းတွင်သို့ဝင်လာသောမဝင်းလိုင်ကိုကြည့်ပြီးနောက်မဲ့ပုကိုအပေးခန့်လိုက်ပေါ်သမီးရဲ့ကိုယ်တိုင်ပဲယူလာရသလားဒီကောင်မလေးတွေကမယုံရဘူးဖေဖေကြီးတနေ့ကအဖုံးပြုတ်ထွက်လို့ကျမသာပြန်မပိတ်ရင်ဖေဖေကြီးအပူလောင်ပြီးသားပဲဟုတ်တော့ဟုတ်ပါရဲ့သမီးရဲ့ဒါပေမဲ့သမီးပင်ပန်းလို့လေနေရာတိုင်းကိုသမီးကိုယ်တိုင်လှုပ်လို့ဘယ်ဖြစ်ပါမလဲအိပ်ပြဲအစားပြဲဖေဖေကြီးကိုပြုစုရတာသမီးလည်းပင်ပန်းလာပြီသမီးဒီလိုဘယ်တော့မှမအောင်မိပါဘူးဖေဖေကြီးအေးကွယ်သာဓုသာဓုသာဓုဒါထက်ဟိုကောင်ကြီးရောစောစောကမြင်လိုက်ပါတယ်အကိုကြီးလားအိပ်ပြီးဖေဖေကြီးရဲ့အင်းတနေ့လုံးလျှောက်လဲရတာမောရှာမှတ်တယ်ခွေးလိုကောင်ကို့အဖေဘလို့နေတယ်လဲဆိုတာမေးဖို့တောင်ရတဲ့ကောင်မဟုတ်တင်စိုးကောအကိုလေးတော့ပြန်မလာသေးဘူးဖေကြီးဒီအကောင်လေးကလည်းတမျိုးခက်တာပဲပြောတာပြောရတယ်အကိုလေးကတော့ဒီလောက်မဆိုးရှာပါဘူးဖေဖေကြီးရဲ့အခုလည်းအုတ်ကျွတ်တန်းကကိုဘိုးမီတို့နဲ့၆လုံးမျိုးလက်တက်ဆန်းရအောင်ဒီကနေ့သွားကြစို့ထင်ပါရဲ့။ဩဟုတ်လား။ဟုတ်တယ်ဒီအကောင်က၆လုံးမျိုးပြည့်များတော့အင်မတန်ဝါသနာပါတာကလားကွယ်။နေပါဦးအိမ်က၆လုံးမျိုးများယူသွားသလားသမီး။မယူပါဘူးတန်တက်တာထဲမှာကျမတင်ထားပြပါပြီ။တန်တက်တာတော့သမီးဖေဖေကြီးရဲ့ကောင်အောင်ပါ။အင်းတန်တက်တာတော့များတော့အလစ်မပေးနဲ့နော်။ဖေဖေကြီးကောင်အောင်မှမရှိရင်သမီးလက်ထဲမှာရှိပါစေ။ဒီအကောင်တွေကနှကောင်စလုံးစိတ်ချရတာမဟုတ်ဘူးကြားလားဟုတ်ကဲ့ဖေဖေကြီး၎င်းတော့မှတ်ဝင်းလိုက်သည်ဥတာရင်ဤအောင့်သောနှပေးနှင့်လက်များကိုကြက်ထုတ်ထိုး၍ပေးနေလေ၏ထိုည7နာရီအချိန်လောက်၌ဥတာရင်ဤအိမ်ကြီးတစ်လုံးသည်လွန်စွာတိတ်ဆိတ်လျက်ရှိလေ၏ဝါဇိုလဇန်း9ရက်နေ့ညဖြစ်သည်ဖြင့်အနှဲငယ်များသောလရောင်နှင့်ကြယ်ရောင်ကလေးများသာရှိရာမိုးပေါက်ကလေးတွေမှာတဖြောက်ဖြောက်ကြလျက်ရှိလေ၏ထိုအချိန်၌ဥတာရင်ဤအိရှိအက်ကန်းရှိသောမိခင်တစ်တာကြီးအနည်းတွင်မျက်နှာအောက်ပိုင်းကိုအဝတ်နဲ့စာတစ်ခုဖြင့်တိုင်း၍ထားသောလူငယ်တစ်ယောက်သည်လက်ထဲမှတော့တချောင်းဖြင့်မိခင်တစ်တာတကားကိုဖွင့်ရန်ကြိုးစားလျက်ရှိလေ၏၎င်း၏လက်ဝဲပဲလက်၌ကစက်ကူနေဖြင့်ဖုံးအုံး၍လက်နှိတ်တက်မိတလဲရှိလေသည်ထိုသူသည်လက်နှိတ်တက်မီကိုထိုးကြည့်တခါတော့ကိုစမ်းကြည့်တလဲဖြင့်ရှိနေစဉ်မောင်တင်ဆိုးသည်တချောက်ချောက်မိတံကိုကြားရသဖြင့်မိမိအိယာမှာထပြီးလင်ဧကန်းသို့နောက်ဖေးအဆောင်ကူမှလဲ၍ခြေပြားထောက်ကလာခဲ့လေ၏အခန်းတစ်ခုလုံးမှာမောင်လျက်ရှိသဖြင့်ပထမတစုံတရာမမြင်ရသဖြင့်တခဏမျှကြာလတ်တော့မျက်လုံးများမှာမောင်ထဲတွင်ကျင်သားရလာသဖြင့်တကြောင်အပြင်မှကြယ်အောင်ကလေးများသည်မှန်ပြတင်းတစ်ခုမှထုံးဝင်ကာတန်တစ်တာကိုဖွင့်ရန်ကြိုးစားလျက်ရှိသောလူတယောက်၏ပုံကိုမတဲမကွဲမြင်ရလေ။မောင်တင်ဆိုးသည်တက်တိကောင်းသောငယ်တယောက်ဖြစ်သည့်အတိုင်းတစ်တာကိုဖွင့်ပြီးမှတခိုးကိုလက်ရဖမ်းတော့မည်ဟုငားပေခမ်းမြသာဝေးသောတိုင်တလုံး၏နောက်သို့ကပ်ကာချောင်းမြောင်းလျက်ရှိလေ။သို့သော၎င်း၏လက်၌ကလက်နှင့်ဟူ၍တစုံတရာမပါရှိချေတခဏမျှကြာလတ်သောတန်တက်တာတကားပွင့်လာပြီးနောက်တခိုးသည်တန်တက်တာကြီးအတွင်မှရွှေငွေထဲ့သောလက်ဆွဲတန်တက်တာကလေးတစ်လုံးကိုဆွဲထုတ်လေ၏ထိုအချိန်၌ကမောင်တင်ဆိုး၏တန်မာသောလက်များသည်လူဆိုး၏လက်မောင်းရင်းကိုနှောက်မှနေ၍တုံ့နှောင်ပြီးဖြစ်ခဲ့လေသည်တခိုးသည်မောင်တင်ဆိုး၏လက်မှယုံထွက်ရန်ကြိုးစားလျာ၎င်း၏မျက်နှာ၌စီးထားသောအဝတ်သည်ပြုတ်ထွက်သွားလေ၏ထို့နောက်မောင်တင်ဆိုးသည်တိုင်နီးသို့ကပ်ကာဓာမီကလုတ်ကိုဖွင့်လိုက်ရာလူဆိုးမှာအခြားသူမဟုတ်မိမိအကိုမောင်ခင်ဆိုးဖြစ်ကြောင်းသိရသည်နှင့်တပြိုင်နက်ညီအကိုနှစ်ယောက်တို့သည်ကြောက်ရွံ့များကဲ့သို့မလုံမရှက်ရှိနေကြကုန်၏အကိုကြီးရင်မင်းဘာလဲအကိုကြီးဘာလုပ်တာလဲဒါဘာအတိတ်ပဲလဲအကိုကြီး
Mene pasai ni le, tete mengau nak sedar boleh, hola. Melo kau mahu kuji ye, pepe kalau ada jinie bi, biro le kuji tunggu nol tunggu ya la. Aku dulu lupa kau nol kuji ye. Hey, paham kau siapa sih le? Ngah pepe sih ngah yura, mene pasai ni le. Kau ikut ada lau soal ada kau, tapi biro. Tukana na mau kau sedih, mau tensu amnya nasido, cewa galat di pih, tak agung tuhne lai le. Mountain Soma Nika Swashi Nedi Abiyan Mamiya Olin Mayo Di Atakai Chingo Kanyata Pien Chao Pien Tan Do Le Di Jati Le Webe Mayo Borin La La Jimmy Dwa Pien Chao Jan Pien Bozo Le Cha Ga Dari Mayo Dwa Le Di Toa Ka Mountain Soma Di Mimi Se Gugu Yoti E Piang Lai Binao Ngui Se Gu Mya Tha Do Niya Ma Ngui Se Gu Tata Gu Yue Mountain Soma Iji E Te Do Le Mya Swa Tho Tuen Pi Lin Tolong lelaki dia mikul le, mountain solat itu terlai le. Tuan ama, cuma ni tu saya ini juga pentol lai bilai. Sebab aku le daya suap juga pentol lai bilau. Pepe, oh pepe, mahu lai ini malay, cha cha u, ini bodoh tu, lelaki lai le. Toto no yang melorot si, mahu lai ni, awak cuma cinta jadi pen, dan yang lelaki kau kaya, senarai pihak. Lagau nama le, utarin korai, lampia tayu cahdo tangweji go, kain cawga layba lagi le. Naupegan ma asegan miale, akan duendo yau laja le. Ma wenai ni, jamborun layu ni do, mountain sotan abi tua yauga, buipai yu yale, penhele kuli ye, belupia la le, ni mali go bioba o, kuli kuli, kuji aja le deh hula kuli. Tuaka mungkin sudi katau le ye. Yai jeli, tu khusus orang yang makau, tak tahu biar bukau ne. Papi cara le kue taru ye. Papi dah le sura, papi beri biro. Ho tu le tema, tahu ne dah mitui dah be. Mungkin tidak jila puin lo. Oh kuji ale, beri ne mak kuli mohonai mak kuji ye. Le sura kah mini arau, niha kau jenis ni dila. Kui. Tuaka nanai mountain sama. Ma wen lai bui bai cha ya ma, tadi ya yu la bi piya ga, tajia long ngu mi ga, ma ta ya liya si te yi. U ta rin di, mi chua ma ta thom ya long miya piya, mountain so a chi liya, khen so piyo la cha rin ma ho la, hey ka, mien ba piyo jen di di le. Mountain so di, jian miin go sa yu ji ga, miya yi miya cha liya si li. Tua ka ma mi mi ee te rin, ngui se gu ta cha tu te ta di go miya da piya, ngui se gu miya go jian bo do, Lun biar lagi. Mountain semua yang kengah teh, boleh an ada ngah aku ji ajanu, kau suah ye mi tisi bi piya ga, pesan mah cuala mi biu bi ma, mi baru ini tahun ni dah dua dah di, hongga ni terlalu segamu, macam mi biar ye ini tua dah cantik depan, ni tu pun pisai, abby ko, mi mi biar tahu jual mi hu segu pan piya ga, se se biar ni lai doi, hei kau biar le. Mien paan jen jen dee dee lee. Mountain so dee se se bien ne dee yi. Pyo lee ko lee maho yin maho chao pyo baro la ko lee yee. Mountain so maa kao ngai sae cha ka mi mi yi kancha maa go da a piet ten lee yee si. Hei kao, jen jen dee la. Ae dee maa sak uru yao ne bi. Eeeen, lu mai, lu mai. Pyo lee kwe. Chano ma nye maa upe pe. Tua ka maa wen lai dee kao ngai sae lee yee si do mountain so chee go peka. Kole, kole, kole di logo beni ni mama logo buat ni malu ti deh. Utarian di lene do adan pih. Hey lumai, kamyah, mimi na ngam cuci jono bu. Apa miba u tu sama sah nak kau. Nampi ngam mana lincin tua biru. Ma wen lain di, utarian a tau mami jono le. Utarian ma biu biu sekarang u, mide kamyah jian le yuk tenu dia mahu tu pih. Ma tau mami u mesin ni jen. Udaran di embodo, biar ye tertali. Tukar nanai mountain semua, akan terima tertua bpiya. Mungkin lagi dia udah lari, mungkin segumya aku tengsi ya, jangan ye keli. Acheh ma tunggal gamya jangan mie keli bi. Udaran ini yoga ma, tama panai jah bpiya, tuan nanai, tato dunia lain siapa sih, ni mau ma lencah bpiya. Jauh dong tu kuning, sahmi do dan ma pibo lado, wajah na piaga. Ada ciri yui, tuh tamia suyu lado cina ka,
ယောဂါသည်တနေ့တခြားတို့လျက်ရှိခဲ့၏တနေ့တနေ့ဥတာရင်သည်မိမိယောဂါအကြောင်းကိုသိပြီးဖြစ်သည်ဖြင့်တာရှည်စွာနေရတော်မူမဟုတ်ကြောင်းသိသောအခါမိမိနှင့်အလွန်ကြောင်းဝင်မိတ်ဆွေဝိလုံတော်ရဥပအေးဆိုသူအားတနင်္ဂနွေနေ့တွင်မိမိ၏အမွေအကြောင်းနှင့်ပတ်သက်၍ညီနောတိုင်ပင်ရန်လာရောက်ပါမည်အကြောင်းဖြင့်မှာကြားထားခဲ့၏စနေနေ့ည၌ဥတာရင်သည်အစေခံများအားအခန်းပြင်သို့ထွက်စေ၍မှတ်ဝန်းလိုက်တယောက်တည်းသာအခန်းတွင်၌ရှိနေသောအခါမောင်တင်စိုးတို့၏အကြောင်းနှင့်ပတ်သက်၍ပြောဆိုတိုင်ပင်လျက်ရှိကြကုန်၏ဖေဖေမေးတာမမှန်ပြောစမ်းသမီးအဲ့ဒီတုန်းကဘယ်နဲ့ထင်သလဲသမီးလဲဖေဖေမမေးပေမဲ့အဲ့ဒီကလေးညတော့ဖွင့်ပြောမယ်လို့စိတ်ကိုပိုင်းဖြတ်ပြီးသားပါဖေဖေမှတ်ဝန်းလိုက်သည်ပြောရမည့်စကားများကိုနှုတ်မမထွက်ရက်တကဲ့သို့အတန်ကြာတွေ့ဝေလျက်ရှိလျာမျက်လုံးအိမ်၌မျက်ရည်များသည်လည်းဝဲလျက်ရှိနေလေ၏နားနဲ့မနာဖဝါနဲ့နာပါတော့ဖေဖေကြီးအေးကွယ်ပြောတာပြောပါဖေဖေကြီးလည်းရိပ်မိတန်တော်ရိပ်မိပါတယ်အကိုကြီးကကျမကိုကြံစီနေတယ်ဖေဖေကြီးရဲ့ဒါနဲ့ကျမနဲ့တတိတခြားနေရအောင်ဆိုပြီးဖေဖေကြီးရဲ့တန်တဲ့သားကိုဖွင့်တာတော့ကဘယ်ကရတယ်လဲဟဲ့ဖေဖေကြီးအလစ်မှာတော့ကိုခိုးပြီးတော့တော်တို့လို့မှာပေါ့အင်းပြောစမ်းပါဦးဒီအကြောင်းအကိုလေးကရိပ်မိတယ်နို့ပေမဲ့ဘာမှမပြောချပါဘူးဒါနဲ့အဲ့ဒီညကအကိုကြီးဟာတန်တက်တာကိုဖွင့်ပြီးယူနေတာအကိုလေးနဲ့ပက်ပင်းမှာတွေ့တော့အကိုကြီးကအဖိတ်ပစ္စည်းကိုဒီလိုမတရားလုပ်တာဘာကောင်းသလဲဆိုပြီးပြောနေတော့အကိုကြီးကတစ်ချက်တည်းထိုးလိုက်တာလဲသွားတာပဲနောက်ဖေဖေကြီးနဲ့ကျမတို့ရောက်လာတော့အကိုကြီးကအကိုလေးပေါ်လွှဲချပြီးကိုလို့ယုံတာပေါ့သူထွက်သွားကနီဒီအကြောင်းတွေအလုံးပြောသွားတယ်အင်းဒီအကောင်ကြီးကဒီလိုညံမျိုးတော့ရှိပါတယ်နို့ပေမဲ့အကိုလေးဟာသူ့ဖွင့်ပြောလိုက်ရင်ကျမအပေါ်မှာထိခိုက်ချင်ရဲ့ဆိုပြီးဖေဖေကြီးအပြစ်တင်တာခေါင်းငုတ်ခံနေရှာတယ်ဘာမှပြန်မပြောရှာဘူးကောင်လေးကစိတ်ကောင်းတော့ရှိတယ်ဆိုးမှဆိုးရောအကိုလေးဟာအမှန်မြင့်မြတ်တဲ့စိတ်ရှိပါတယ်ဖေဖေကြီးရဲ့ဒီအကောင်အကြောင်းများကောသတင်းမချဘူးလားအရင်တခါတော့နှံ့မတူရောက်နေတယ်လို့ကြားတာပဲဖေကြီးသူလဲဖေဖေဒေါသထွက်မှန်းသိလို့ရှောင်နေတာပေါ့ဒါဖြင့်ဖေဖေကြီးအသေးအတန်ဖြစ်နေကြောင်းသတင်းစာတစ်စောင်နဲ့ထည့်လိုက်ဒီဟာသမီးကြည့်ပြီးစီမံလိုက်တော့ဟုတ်ကဲ့ဖေဖေကြီးအော်ဒါနဲ့မိပုကိုရင်တို့အိတ်အလုတ်ခိုင်းစမ်းပါဦးသမီးရယ်ကလိုဖျားဖျားဒီကနေ့ညဟောဒီနန်ကြကတိတ်အောင်တာပဲကွယ်ကျမအသာထောက်ပေးမယ်နော်ဖေဖေကြီး၎င်းတော်မှတ်ဝန်းလိုက်သည်ဖခင်ကြီးအားအောင့်သောနေရာများကိုရင်နှွေးအိတ်ဖြင့်နှိမ့်နယ်ကပြုစုလျက်ရှိလေ။မောင်ခင်ဆိုသည်မိမိအကြံစီမထမြောက်ခဲ့သဖြင့်ညီအပေါ်၌စိတ်နာသည်ထဲနာခဲ့၏။မှတ်ဝန်းလိုက်ရောက်စားကမောင်ခင်ဆိုသည်မိမိနှမအရင်ကလေးတို့မှတ်ယူခဲ့တော်လဲအပြိုကြီးဖားဖားဖြစ်ပြီးနောက်မှတ်ဝန်းလိုက်တနေ့တခြားထူးခြားတိုးတက်လျက်ရှိသောရုပ်အစင်းကိုမြင်ရသောအခါနမနဝံကွဲမြဝေသောတော်ဆက်ချင်းသည်အချစ်ကိုတားဆီးခြင်းကမတန်နိုင်တော့ပဲတနေ့တွင်မိမိ၏မြတ်တာကိုဖွင့်ဟပြောဆိုမိလေ၏သို့သောမဝင်းလိုက်သည်မောင်ခင်ဆိုး၏မြတ်တာကိုလက်မခံသေးပဲမောင်နမဝံကွဲတော်ဆက်သည်ဖြင့်မလျော်ပါကြောင်းဖြင့်သာအတန်တန်ငင်းပယ်လျက်ရှိနေခဲ့လေသည်မောင်ခင်ဆိုးမှာဖခင်ကြီးအားတာယာနာပြောပွဲသောစကားတို့ဖြင့်အမျိုးမျိုးချော့မော့ပြီးလျင်ဖခင်ကြီးတေဆုံးကကြံ့ရင်ခဲ့သောအမွေကိုမိမိလုံးလုံးရအောင်အမျိုးမျိုးအကြံထုတ်လျက်ရှိလေရာမောင်တင်ဆိုးအိမ်မှထွက်သွားသောအခါယခင်ကအကြံများကိုဆက်လက်ကြံစီလျက်ရှိမှတ်ဝန်းလိုက်သည်ဤအကြောင်းများကိုတဖြည်းဖြည်းသိရလေးလေး၎င်းအပေါ်၌မေတ္တာစိတ်များရော့ပေါ့လေးလေးရှိ၍လာခဲ့၏ထို့မြသာမကသေးမောင်ခင်ဆိုးသည်ဥတာရင်ဤပစ္စည်းများကိုပြိုးဝဲယူငင်သွားပြီလျင်သုံးဆွဲတတ်ခြင်းအပေါင်းဖော်များနှင့်တောက်စားမှုရပြီလျင်တခါတရံအိမ်သို့နရက်သုံးရက်များပင်ပြန်၍မလာတတ်ကြောင်းတိတ်တိတ်ပုံမရများထားရှိခြင်းကိစ္စများမှာဥတာတဲ့နားကိုမပေါက်စေရန်မိမိကပင်ဖုံးဖိထားခဲ့ရသဖြင့်ဤအကြောင်းများကိုပေါင်းစပ်စဉ်းစားလိုက်သောအခါမှတ်ဝန်းလိုက်မှာမောင်ခင်ဆိုးအားမြည်သည့်နည်းနည်းမြယူနိုင်တော့မည်မဟုတ်ကြောင်းဖြင့်စိတ်ကိုပိုင်းဖြတ်လိုက်လေ၏
Mountain so a ma tratwaga nirin. Mimi amatim a ye shila dom yalomia pinchi be now. Nimale. Koro dwaga nis karakono biojanabe. No we may be lie. Nimalea six virgins homa. Tajao, disagago, pioya kamala. A pioya kamalalo. A coalition sani a chabi. Piro, a coalitico makemeno. A cojigoro, chacha the go, the rita. Sadapien. Say your goba, marge woody miago. Jacobin, pure you in navy the ghetto. A mayami. Mountain so ma, mimi ah, mountain so ghetto. Dead there point you in my pure woodole. Nagao in yellowmia night, gang only a she door. A chee a chingwe miago, mia boi. Topiwe, mieta dado midi. About da bauda she door say an eye. About a bago, pay like a. ยีดีจันทบ่าวตัวตาตะหงเนสิเซนดับบิตะเกดอมิมิมามอนเตนซอบอเรนตีจีเลนเนตอมิตาไซเพียงตะเลฮอชิมิบีผิดจองทั่วคามามิมิโกมิมิก้าวซัวติชียาเลยตะเนงกุนเนเนไนอุตาเรนดีวะหลงดอยะอุบะอุยอัจจันเปเจยะญะมาลุเมียวเมียดีเตบิดีนอกมามิมิอมวยโกคว่เวยูยันเตรันซามะเยไนจอง သောတော်မသိမီမိမိပေးလို့တော်သူများအားလက်ထိလက်ရောက်ဖြစ်စေယုံကြည်စိတ်ချရသူတို့အုပ်တယောက်ထံတွင်အနန္တထားရဖြစ်စေပေးနိုင်ကြောင်းအောက်ပါတိုင်းစီစဉ်လေသည်ဥတာရင်တွင်၎င်းနေထိုင်လျက်ရှိသောအင်ကြီးအပြင်အချားမွှေ့မပြောင်းနိုင်သောပစ္စည်းများမရှိချေဥတာရင်မှာအများအားဖြင့်ငွေသားနှင့်ဘဏ်ငွေများသာရှိလေသည်တို့ဖြစ်၍အင်ပီးကြီးရဲ့ဘဏ်၌ရှိသော ငွေ6000နဲ့တာကြီးမောက်ခင်စိုးအားငွေ9000ထုတ်ယူနိုင်ရန်ကို၎င်းဥပအေးကမိမိတည်ဆုံးသည့်အခါမိမိအားတကြုံနိုင်ရန်တာသမီများအားတကြိုစရိတ်1000ထုတ်ယူ၍ပေးရန်၎င်းအိမ်၌ရှိသောငွေသားတောင်းလေးတောင်နှင့်အိမ်ကြီးကိုမဝင်းလိုင်ကရနိုင်ရန်၎င်းစီစဉ်လေ၏အိမ်မှထွက်သွားသူမောက်တင်စိုးမှာ မိမိကအမွေဖြတ်ထားသူဟုယူဆတော်လဲဗုဒ္ဓဘာသာဓမ္မတအရအမွေမပြတ်ကြောင်းဖြင့်ဥပအေးကအကြံပေးသည့်အတိုင်းငွေ1000နှင့်မိမိပိုင်6လုံးမျိုးတနတ်ကိုသာဥပအေးမှတဆင့်ပေးအပ်ရန်အနံ့လေ၎င်းသောဥတာရင်ကမိမိတည်ဆုံးသွားတော်လဲညီအကိုမောင်နှမတို့မိမိရှိစဉ်ကကဲ့သို့ချစ်ခင်စွာနေထိုင်ကြရန်အထထမှကြားပြီးသော ဥပအေးအားလဲကလေးများအားစောက်ရှောက်ရရန်မှာကြားလေ၏အထက်ပါအမွေခွဲခြင်းကိစ္စပြီးသည်နောက်စက်ခွန်ရဲ့မြောက်သောနေ့တွင်ဥတာရင်သည်ဘဝတဘာသို့ပြောင်းသွားရှာ၏မှတ်ဝင်းလိုက်သည်ဥတာရင်၏စာဗနာကိစ္စပြီးလက်သောတရင်စာတိုက်တွင်ထည့်ခဲ့သောကြောင့်ညာမှပြန်စာကိုတော်၎င်းတစုံတယောက်ထံမှစာကိုတော်၎င်းမြို့ကမောင်တင်ဆိုး၏အလာကိုသာ ဆောင်ဆိုင်လျက်ရှိလေ၏စတေးရဲ့မြောက်သောညနိုင်နန်းနှင့်လင်းအားကြီးလေးနာရီကြော်ကြော်လောက်တွင်အိမ်တကားခောက်တန်ကြားသဖြင့်အစီကံမိပုနှင့်၎င်း၏ယောက်ကြားသည်တကားကိုရုတ်တရက်မဖွင့်သေးဘဲမြည်သူမြေဝါဖြစ်သည်ကိုအတန်ကြာမေးမြန်းပြီးနောက်မောင်တင်ဆိုး၏အတန်ဖြစ်ကြောင်းသိသောအခါမှတကားကိုဖွင့်သည်ဟင်အကိုလေးဟုတ်ပါတယ်ဟဲ့ငါပါအကိုကြီးရောပဲသွားလေ မန္တလေးကိုဆံရောင်းရအောင်ဆိုပြီးသူ့ပေါင်းဖော်ရင်းနဲ့သွားတယ်လေဒါဖြင့်ညီမလေးရောမမလေးတော့အိမ်မမရှိပါတယ်ထိုကနာနာမှဝင်လိုက်သည်အိမ်အောက်မှတကားဖွင့်တဲ့စကားပြောတဲ့များကိုကြားရသည်နှင့်အောက်ထပ်သို့ဆင်းလာခဲ့လေညီမလေးဟင်အကိုလေးဘယ်တော့ကရောက်လာတာလဲအခုပဲမန္တလေးရထားနဲ့ပါလာတယ်ဒါနဲ့အကိုကြီးလည်းမရှိဘူးဆိုမန္တလေးကိုကုံရောင်းသွားတယ်အကိုလေးရဲ့နေပါဦးအကိုလေးကအခု ပဲခလာခဲ့ရလဲနမ်တူကလေအကိုလေးတရင်စားထဲမှာတွွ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 
ြောင်းမူ
ဝမ်းမနဲ့လာချင်နောက်တနေ့နိုင်ဝတ်လိုဥပအေးထံမှငွေတထောင်နဲ့တနတ်ကိုယူပြီးလျင်နေအိမ်တို့ဝမ်းမြောက်စွာပြန်ခဲ့လေညီမလေးအကိုလေးဖြင့်ဒီတနတ်ကလေးရလိုက်တာသိဝမ်းသာတာပဲဒီတနတ်ကလေးကနည်းနည်းရရမဟုတ်ဘူးညီမလေးရဲ့ပထမမိမိအဖေကြီးတနတ်မိမိကိုဖေဖေနဲ့ရကနေမှလက်ဆောင်ပေးခဲ့တာတဲ့ဒါကြောင့်ဖေဖေကဒီတနတ်ကိုခါမှအမြဲလွယ်ထားတယ်မမလို့အိယာထဲမှာလဲနေတောင်းခေါင်းအောက်မှာသူအမြဲထားတယ်ဒါကြောင့်ဖေဖေအမြတ်တနိုးထားတဲ့တနတ်ကိုရလိုက်တာအကိုလေးဖြင့်ငွေတစ်သောင်းနဲ့မလဲရနိုင်ပါဘူးညီမလေးရဲ့ဟုတ်ပါတယ်ကိုလေးရဲ့ဖေဖေကြီးကအကိုလေးကိုအမှန်ပို့ချစ်တယ်ဆိုတာညီမလေးသိသားပဲဒါကြောင့်ဒီတနတ်ကလေးအကိုလေးကိုပေးထားခဲ့တာပေါ့ပြီးတော့ဗျုံကနေသောရထွက်ပြီးဖေဖေကြီးကပြောလိုက်တာအကိုလေးကထွက်သောရကိုကိုင်းလေဒါတွေထားလိုက်ပါတော့ဒါထက်တနတ်ကလေးကြည့်ကြည့်အောင်ဟေ့ညီမစီမအရင်တော့ကရန်တော့ကလေးတွေတင်ထားတာရှိပါတယ်ကွယ်6000လောက်ပေးစမ်းပါလားအရှိသားပဲယူလေမဝင်းလိုင်းဒီမိမိအဝတ်စားတက်တာတွေရင်ချောကလက်ဘူးလွန်းနဲ့ထည့်၍တင်ထားသော6လုံးမျိုးကြည်စံရန်တော့များကိုယူ၍ပေးလေမောင်တင်ဆိုးသည်ရန်တော့6တော့ကိုယူ၍တနတ်ကလေးတဲတွင်တရောင်းစီထက်ရာစတ္ထမမြောက်ရန်တော့ကိုတွင်းရင်မရနိုင်ပဲရှိသဖြင့်အလင်းရောင်ရှိရာသို့ယူ၍ကြည့်ရှုရာအတွင်း၌ရန်တော့အင်ကိုကပ်၍နေသောဆက်ကိုလက်ကလေးတစ်လက်ကိုအံ့ဩဖွယ်ကောင်းစွာတွေ့မြင်ရလေ၏မောင်တင်ဆိုးသည်အချိုးအချောင်းကိုမဝင်းလိုင်အားပြောပြလျင်ထိုကပ်၍နေသောစာရွက်လက်ကလေးကိုမဝင်းလိုင်သည်ဇာကနာတစ်ခုဖြင့်တဖြည်းဖြည်းဆွတ်ထုတ်ရာနောက်ဆုံး၌စာရွက်လက်ကလေးကိုရရှိကြလေသည်စာရွက်လက်ကိုဖြည့်၍ကြည့်သောအချိန်၌ကထဝယ်နေဆမ်းမှတတ်ထုတွေ့ရာနေရာတစ်ခုကိုမြို့ရွာတောတောင်မှစ၍အရှိအနောက်တောင်မြောက်တတ်မှတ်ပြီးလျင်အမှန်တတ်ထုတွေ့မိနေရာကိုမင်းဤဖြင့်ကြက်ချေခတ်ပြ၍ရေးဆွဲထားသောမြေပုံကလေးဖြစ်ကြောင်းတွေ့ရလေသည်ကော်ဘီညီမလေးရေကော်ဘီဒါပါလေကိုလေးရဲ့ဘူဖရန်တတ်ထုတ်ထွက်တဲ့နေရာတစ်ခုအရင်တုန်းကဖေဖေတွေ့ဘူးတဲ့ဖေဖေတောင်တောထဲမှာမျက်စိလည်ပြီးသွားလို့ကံအားလျော်စွာတွေ့တွေ့ရတယ်ဆိုပဲညီမလေးရဲ့တခါတော့ဖေဖေပြောဘူးတယ်ကော်ဘီဟေးဒုကော်ဘီဒါဖြင့်ညီပုံကိုကိုကိုရံမလုံနိုင်ရင်ရောက်စားလို့ရတာပေါ့နော်ထဝယ်ဝူလာဖရန်စင်ဒီကိတ်ဆိုတဲ့ကုမ္ပဏီကိုတွားရောက်ရင်အနည်းဆုံးသသိန်းလောက်တော့ပေးတာပေါ့ကွယ်ဒါကြောင့်ဖေဖေကြီးကအင်မတန်ညံ့အမျိုးမြင်ကြီးတယ်။အကိုလေးစိတ်တဘောကိုလည်းသိလို့အကိုလေးကိုပူချစ်လို့ညီမလေးကပြောတာပေါ့။အော်ဒါထက်ငွေတသိန်းရပေမဲ့အလကားပါပဲညီမလေးရဲ့။အကိုလေးတော့မလိုချင်တော့ပါဘူး။အိုးမဟုတ်တာကိုကိုပေးတဲ့အမွေကိုမလိုချင်ဘူးလို့ရှေ့ရသေးသလားအကိုလေးရဲ့။ညီမလေးရဲ့လောကကြီးမှာငွေရှိပေမဲ့ကိုလိုချင်တဲ့ရေသနာကိုမရရင်အလကားပါပဲ။အကိုလေးလိုချင်တာကဘာရေသနာလဲ။အချစ်ဆိုတဲ့ရေသနာပေါ့။ပြီးတော့အကိုလေးဟာဒီတယောက်ဆိုဒီတယောက်ကိုရာမသဘောကျတာဒါဖြင့်ဘသူလဲလက်ညှိုးထိုးလျက်သူ့ကိုအကိုလေးကိုဘသူကမချစ်ဘူးပြောလို့လဲစာရေးဆရာစာဆောင်စစ်ပြေးခေတ်1949အကြံကောင်းသူယခုခေတ်၌ကြံရည်ဖန်ရည်ရှိသူများသည်အချိန်ဖြုံး၍ပြင်းရည်ထိုင်းမိုင်းစွာနေကြသူများထက်ကိုဤချမ်းသာခြင်းစိတ်ချမ်းသာခြင်းများနှင့်ပြည့်စုံလျက်လောကစည်းစိမ်ကိုပုံမှန်ခံစားကြရလေသည်အဘယ်ကြောင့်ဆိုသောစိတ်ကူးညံသည်ကဘာ၏ဆင်းရဲမှုချမ်းသာမှုကိုကောင်းစွာဖန်တီး၍ပေးနိုင်သောကြောင့်ပေသည်သို့သောစိတ်ကူးညံကောင်းသောသူတယောက်သည်မိမိ၏အုံနောက်ကိုကောင်းသောနေရာ၌အသုံးချလျင်လူသာရုခေါ်နတ်သာရုခေါ်ဟုဆိုသောအောင်လူအများ၏အကျိုးကျေးဇူးကိုပေးနိုင်တော်လဲမကောင်းသည့်နေရာ၌တုံးခဲ့ပါလျင်ရက်ရွာဤရန်သူလူအများဤရန်သူတိုင်းပြည်ဤရန်သူမှဆ၍နောက်ဆုံးကဘာဤရန်သူပင်ဖြစ်တတ်ချေသည်ဤသို့မကောင်းသည့်အရာဌာန၌စိတ်ကူးယဉ်ခြင်းမှာညီသည့်နင်းနှံ့မြချင်းမွန်းပွေရာမဟုတ်တော့လဲတနည်းအားဖြင့်ဘ ഹു တုတအလုံးငါမှတ်သားထိုက်ပေ၏အောက်တွင်ရေးသားအံ့သောအထုပ်ပတ္တိကလေးမှာခေတ်ပညာပင်မတတ်တော့လဲအတော်အတန်စိတ်ကူးကောင်းသောလူတစ်ယောက်၏အထုပ်ပတ္တိကလေးဖြစ်လေသည်အေယော်ရီမြစ်အတွင်းသို့တရဲမြို့ဒစ်စထရိတ်မှစီးဝင်သောမတုံချောင်း၏မြောက်ဖက်ကမ်းပေါ်၌ကြောက်ဆောင်ပေါ်ရွာလေးတစ်ရွာရှိရာထိုရွာ၏အနောက်ဖက်၌က
ယခိုင်ယိုးမတောင်၏အဆွေအပွားတောင်ငယ်ကလေးများသည်အရှင်းနှင့်အနောက်မျက်စိတဆုံးတိုင်စီတန်းလျက်ရှိ။ထိုတောင်ငယ်ကလေးများမှာအများအားဖြင့်တောင်ပူဇာကလေးများဖြစ်ကြသည့်အတိုင်းပေ150မှ300အထိအမြင့်ရှိပြီးလျှင်အချို့နေရာ၌လွန်စွာပင်တောနှက်လျက်လူသူအယောက်ပေါက်နည်းပါးလေသည်။ကြောက်ဆောင်ရွာ၏အနောက်ဖက်ခီးတမိုင်ခန့်ဝေးသောနေရာ၌တောင်ပူဇာကလေးသုံးခုတည်ရှိရာအလယ်မှတောင်ပူဇာကလေးမှာကြက်တောင်ဟုအမည်တွင်လျက်၎င်းနေရာ၌ကြက်များရှိဟု၍၎င်းဥစ္စာဆောင်များနေသည်ဟု၍၎င်းကောလာဟာလာတည်ရင်ဖြစ်လျက်ရှိနေသည်သို့သောမြည်တို့ပင်ဖြစ်စေထိုတောင်ပူဇာကလေး၏အနည်းတို့ကရွာသားများမှာညအချိန်ဆုံးမဆိုထားပြီးနေ့လယ်ကြောင်တောင်၌ပင်သွားဝွင့်သူရှားပါလေသည်နွားချောင်းသားကလေးများပင်ထိုတောင်ပူဇာနှင့်ဝေးရာသို့သွား၍နွားများကိုကြောင်းကြကုန်၏သို့သောထိုတောင်ပူဇာသို့သွားသောလမ်းကလေးသည်ကတစ်ပင်ကလေးများအကြား၌တွေ့မြင်ရ၏ထင်းခွေသောသူများနှင့်ဝါခုတ်သမားများပင်လျင်မလွဲမချောင်သောအခါမှထိုလမ်းကလေးကိုအသုံးပြုကြ၏လပည့်ရက်များ၌ထိုလမ်းကလေးပေါ်၌ပင်ဥစ္စာဆောင်မကလေးတယောက်ကိုမြင်ရသည်ဟုသောအကြောင်းမှာရွာရှိရှေးဖိုးကြီးများထံမှပြောသံကြားရတော်လဲညီသူများကိုယ်တိုင်တွေ့ဘူးသည်ဟု၍ကားမရှိအကျိုးမရှိသည့်အလုပ်ဖြစ်သည်ဖြင့်လည်းညီသူများသွားရောက်စုံစမ်းခြင်းလည်းမပြုခဲ့ခြင်းသို့သောရွာသားများမှလူအများထုံးစံအတိုင်းမိမိတို့မျက်စိနှင့်မမြင်ရသည်ကိုမြင်ရပြီးတကယ်သို့၎င်းနားနှင့်မကြားရသည်ကိုကြာရပြီးတကယ်တော့၎င်းပြောရကြစမဲဖြစ်သည့်အတိုင်းအသက်ကြီးကြီးငယ်ငယ်လူကြီးမကြံအခါခွင့်တင့်သောအခါများ၌ထိုကြက်တောင်၏အကြောင်းကိုအမျိုးမျိုးချဲ့ထွင်ပြောရကြလေသည်တနေ့သောညနေဆောင်၌ရွာမြောက်ဖက်တကားအနီးရှိရေတွင်း၌အသက်20ခန့်ရှိရုပ်ရည်သနာကမာမိမပြိုတယောက်သည်အသက်25နှစ်အရွယ်ခန့်တေးသေးသွယ်သွယ်လူတစ်ယောက်နှင့်စကားပြောလျက်ရှိလေ၏မိမပြုံမှာအိမ်တော်တဲ့တဦးဖြစ်၍အဝတ်စားတော်၌များစွာပြုပြင်ခြင်းမရှိဘဲတင့်လျော်လျော်များသာဝတ်ဆင်ထားတော်လဲရုပ်ရည်မှာအပြိုကလေးတမျှကြည့်ရှု၍ကောင်းလာပေ၏ကိုလိုကိုပေါင်းမှာအပြိုပင်မဟုတ်တော်လဲအိုဘဝမရဖြစ်ပြီဟုဆိုအပ်သောရာဂစိတ်အားဖြင့်တတ်မွဲ့ဖွယ်ရသောတဘာဝတ္တကိုဆောင်းကားရှိနေ၏ယောက်ျားသည်ရေအိုးကိုကောင်းပေါ်တွင်ရွက်ထားသဖြင့်ရေတပိုင်းတစဆိုလျက်ရှိသည့်ကိုလုံးကိုပေါက်ကိုမချစ်မရဲကြည့်ရှုလျက်ရှိနေပြီနော်မဖွားညွန့်တော့ကဥပြီးတဲ့နောက်တော့ချောတုံးရှိသေးတာပဲဗျို့ဒါကြောင့်လဲဒီကချစ်မိတာပဲအရင်တုန်းကပြောမိဆိုမိတာတွေများစိတ်ဆိုးသေးသလားမဆိုးပါဘူးကိုပေါက်အောင်ရဲ့အခုမှစမြုပ်ပြန်မနေပါနဲ့တော့ကိုလုံးကိုပေါက်ကလေးများကအရင်ကတည်းကတော့ချစ်ဖို့ကောင်းနေတယ်အိုးကိုပေါက်အောင်ကလည်းတခြားလူတွေကြားသွားမှဖြင့်ကြားကောပါဖြစ်တယ်ဗျာလာတာလာတာပေါ့ဘသူကမေးမေးမှတ်ဖွားညွန်လာသလားလို့မေးရင်အရင်ကားတက်တောင်လာလာတယ်လို့ပြောမှာပဲမန္နာပြောတာဘသူမှကြောက်စရာမရှိဘူးဟုတ်တော့ဟုတ်ပါရဲ့ကိုပါအောင်နှုတ်ပေမဲ့ကာမပိုင်ရှိနေပြီဟာဒီလိုပြောတဲ့ကြားသွားလို့ဘယ်ကောင်းနိုင်ပါမလဲရှင်ဒီဟာကမှတ်ဖွားညွန်အဖြစ်ပဲလေကျွတ်တို့ကလဲပိုင်နွားပိုင်လည်းမရှိလဲချင်ရချင်လည်းမရှိတော့ဘယ်လိုချစ်ပင်မဲ့လွဲခဲ့ကြတာပေါ့နော်ဒီဟာကကျမအဖြစ်မဟုတ်ပါဘူးကိုပါအောင်ရဲ့မိဘများနေရာချထားတဲ့အတိုင်းနားထောင်ရတာပါကိုပါအောင်တက်ပြင်းချလျက်နဖူးစာဆိုတာလဲရစီနဲ့နွားတရှင်ကောင်းကောင်းဆိုထင်ပါရဲ့ကျို့တို့ကတော့ကိုရွှေလာတို့ကိုထင်းကိုရခုတ်ပြီးမရားတယောက်တော့မကြွေးနိုင်ဘူးဗျကို့ညံစွာညံစားရှိသလောက်နဲ့ပဲရောက်ရဲတင်းနေတာပဲထိုခဏ၌မိမိတို့ရှိသောလျှောက်လာသောလူတစ်ယောက်ကိုမြင်ရသည်နှင့်မှတ်ဖွားညွန့်ကဟောပြောရင်းဆိုရင်ကိုရွှေလာတော်လိုက်လာပြီသွားမနော်ကိုပါအောင်ဟုပြောကာရွာလန်းအတိုင်းလျှောက်သွားလေရာမောင်မအောင်လဲငေးမောတွေ့ဝေကကြံရစ်ခဲ့လေထိုညိသည်ကလာတာသောတစောင်းမုန်းလာ၏ညတညဖြစ်၍မောင်မအောင်သည်ဥဘိုးထုဆိုသူ၏အိမ်ရှိကွပြစ်၌ဥဘိုးထုနှင့်အတူစကားပြောလျက်ရှိလေ၏မောင်မအောင်သည်
ယခင်ကမတ်ဖွားညွန့်အားအတော်ပင်ဆွဲဆွဲလန်းလန်းချစ်ကြိုက်ခဲ့ဘူး၏သို့သောမတ်ဖွားညွန့်၏မိဘများသည်ရွာထဲရှိဖဲဝိုင်းများ၌၎င်းအလူအိမ်များ၌၎င်းမသားအိမ်များ၌၎င်းအချိန်ဖြုံး၍နေသောမောင်ပအောင်အားသဘောမတူဘဲသမီးအားလက်တစည်းနှင့်နွားတစ်ချင်းတင်နိုင်သူမောင်ရွှေလာဆိုသူနှင့်ပေးစားခဲ့လေသည်မောင်ရွှေလာမှာလူရိုးတယောက်ဖြစ်သည့်ပြင်မိသည့်အရာကုန်များကြောက်ရွံ့တတ်သူတယောက်မဟုတ်ချေခွန်အားပလားနှင့်လည်းပြည့်စုံသဖြင့်ရောက်ခမအိမ်သို့ရောက်သောအခါအိမ်၌လှုပ်ရန်အလုပ်ကြမ်းများကိုမငြင်းမညူလှုပ်ကန်၍ပေးသည်ဖြင့်မတ်ဖွားညို၏မိဘများကလည်းဤသမက်မျိုးမှာရှားရှားပါးပါးဖြစ်သည်ဟုတိတ်တိတ်ပုံချီးမွမ်းကြ၏မောင်မအောင်မမူကားထင်းကြီးကြီးတုံးကိုများရအောင်ပေါက်နိုင်သူမဟုတ်ချေမိခင်ဈေးရောက်၍ရသောငွေကိုအေးချမ်းစွာထိုင်၍စားတောက်နေသူတယောက်ဖြစ်ရာဖဲလေ၍ရိုက်နီးကြက်လေ၍တိုက်နီးမှစ၍မြင်းပြိုင်ပွဲနွားပြိုင်ပွဲလက်တိုက်ပွဲအစရှိသည့်တို့၌မိမိကအနိုင်ရအောင်လှုပ်နီးအစရှိသောမကောင်းသောနေရာများ၌ကတစ်ဖက်ကန်းခတ်အောင်ကျွမ်းကျင်သူတယောက်ဖြစ်လေသည်ဤသို့သူများပေါ်တွင်တပတ်ရိုက်နီးများမှတခါတရံလွယ်လင့်တကူသုံးဆွဲရန်ဝင်ငွေများရရှိခဲ့၏ဥဖိုးထူးသည်ပဲလော်ကိုလက်ဖက်ရည်ချမ်းနှင့်မြည်ရင်တောက်လေကွာမောင်မောင်ပဲလော်လည်းစားပါဦးဟုတ်ကဲ့ဦးလေးထူးဒါထက်နေပါဦးအရှင်လာတော့ကကြီးမီးရွာကလူတွေနဲ့ပွဲမှာမင်းချက်ကအနာရလိုက်တယ်ဆိုရလိုက်တာပေါ့ဦးလေးထူးရဲ့ဘာအောင်လို့ချက်ကိုသူတို့ဘယ်တော့နိုင်ရမလဲရိုးရိုးဟုတ်ပါရဲ့လားမောင်ပါအောင်ရဲ့ရိုးတာမရိုးတာအပထားနိုင်နာသာမူလရင်းမယ်မဟုတ်လားဦးလေးထူဒါပေါ့ကွယ်ငါတို့ကအကြံသမားပဲလောကမှာအကြံကောင်းရင်ထမင်းတော့ချောင်းချောင်းစားရတာပဲမဟုတ်လားဦးလေးထူရဲ့မှန်မိတယ်အော်ဒါထက်ဦးလေးထူကိုတခုမေးရအောင်မယ်လူသတ်မှုများအများအဖြစ်ပေါ်တာများတယ်နော်ဦးလေးထူပေါ်တာများတာပေါ့ကွယ်ဘလို့ပဲဖုံဖုံအမှုမှန်ရင်တစွန်းတစတော့ပေါ်လာတာပဲတက်တဲ့လူကလည်းငြင်းမဆိုင်လို့ပေါ့လေတေးလေလူတက်တဲ့ဆိုတော့ထူပူပြီးဘာလို့ရမှန်းမသိဘာကံရမှန်းမသိဖြစ်ပြီးမပေါ်သင့်မင်းနဲ့ပေါ်ကုန်တာပေါ့မောင်မအောင်ရဲ့ဥဖိုးထူအိမ်မှာမောင်ရွှေလာတို့အိမ်နဲ့ကပ်လျက်ရှိလျာဥဖိုးထူလည်း၎င်းတို့အိမ်ဘက်သို့လဲ့၍ဟေးဖွားညွန့်တို့အိတ်ကုန်ပြီလားမောင်ရွှေလာကလောင်းကွယ်လက်ဖက်ရည်တော့ဟုလမ်းခေါ်လိုက်မကြာမီမောင်ရွှေလာရောက်လာပြီလေ။သုံးယောက်သားတို့သည်လက်ဖက်ရည်ချမ်းများတောက်ကဆက်မိဆက်ရာဝိုင်းဖွဲ့၍ပြောဆိုလျက်ရှိကြကုန်၏။လက်ဖက်ရည်ချမ်းကိုတွန်လိုက်ပြီးနောက်မောင်ဘအောင်ကကိုလေးထုချက်တောင်ဟာအဟုတ်ချက်တယ်နော်။ချက်တာပေါ့။ချက်လားဥစ္စာဆောင်လားဦးလေးထုရဲ့။ဦးလေးထုတော့ထာနေမို့သိမှာပဲ။မပြောရပါဘူးကွယ်။အပြောများတော့ဥစ္စာဆောင်အပြောများတာပါပဲ။ကျွန်တော်လည်းဥစ္စာဆောင်လို့ကြားဘူးတယ်ဦးလေးထူမင်းကဘာသူပြောသလဲဘာကြီးဥွှေဆန်မသိခင်ကပြောသွားဘူးတယ်ဦးလေးထူရဲ့သူ့ကပြောကလာပြည့်ဆိုပေမဲ့တစ်ဆောင်မုန်းလာပြည့်တပေါင်းလာပြည့်ဝါဆိုလာပြည့်အဲ့လိုရက်တွေမှာမြင်ရတယ်ဆိုပဲမင်းကလေးကအတော်ချောတဲ့ပြီးတော့ထိုက်တဲ့လူနဲ့တွေ့ရင်တချို့ရကြတဲ့ဦးလေးထူအေးဦးလေးလည်းကြားတော့ကြားဘူးတာပဲနှုတ်ပေမဲ့ဥွှေဆန်လောက်တော့မသိဘူးပေါ့ကွယ်သူကတော့ရှေ့လူကြီးပဲဦးလေးထူတို့တက်တည်တာဗောမိပါအောင် तू ကဘလို့ပြောလို့လဲရွာတွေကကိုသူတော်တို့ချမ်းသာတာဥစ္စာဆောင်ပေးလို့ဆိုပဲဦးလေးထူရဲ့ဥဖိုးထူမှာစုံနှတ်တစီတရေများကိုယုံကြည်သူတယောက်ဖြစ်ဟာရွာထဲမှာကိုသူတော်ဆိုသူမှာမကြသေးမီကမှရာကျော်တန်နွားတရှင်းကို၎င်းငါးဧကရှိလဲမြေတစ်ခွက်ကို၎င်းဝယ်လိုက်သဖြင့်၎င်းမှာစက်တောင်နီးနိုင်ရွှေဦးတလုံးတူဖို့ရရှိသည်ဟူ၍၎င်းအချို့ကလည်းဥစ္စာဆောင်မကလေးကငွေခွက်များပေးသဖြင့်ရရှိသည်ဟူ၍၎င်းရွာသားများပြောဆိုကြသည်ကိုယုံကြည်သူတယောက်ဖြစ်လေသည်ထိုအချိန်ထိမောင်ရွှေလာမှာ၎င်းတို့စကားတည်းသို့စုံတရားဝင်ရောက်ဆုတ်ဖဲ့၍မပြောဘဲရှိနေရမှကိုသူတော်သည်ဥစ္စာဆောင်ထံမှငွေရကြောင်းကိုအချို့ရွာသားများထံမိမိလည်းကြားဖို့သဖြင့်ကိုပအောင်ပြောတာအဟုတ်လားဟုဝင်၍မေးလေ၏ဟုတ်ပေါ်ဗျခမ ्या ကရွာသားမဟုတ်လို့ကြက်တောင်အကြောင်းကောင်းကောင်းမသိသေးတာခမ ्या ကောနည်းနည်းမှပြောတာမကြားဘူးလားနည်းနည်းပါးပါးတော့ကြားဟုတ်ပါတယ်ကိုသူတို့ရတာအမှန်ပဲဆရာ
No be me druga, a soya bedri barima. Show my solo pondara. Hola. Hoda bobia. Menega to new yellow dane. The young ajasi beare. Noana go when I nevia. Lega shes a jan awaya. Piro to me ma, matin po. Palena cat the young as a baby worthy devia. Tinguiga osa zongam be, beka yam lebia. Come here, listen, Ajili. Mouchu ladi. တရဲတဆေကိုကောင်းစွာယုံကြည်သူတရားမဟုတ်ချေတို့တော့ဥစ္စာဆောင်ကပေးွေးချမ်းသာသည်ဆိုတော့ပုံဝှက်ထုတ်များကိုကြားဝေး၏မောင်သူတော်နှင့်မတ်တင်တို့၌စီးပွားတက်နေသည်လည်းသိ၏တို့ဖြစ်ရကမောင်ရွှေလာမှာမောင်သူတော်ကဲ့သို့မရဘူးပလဲနှကဲ့ဝယ်ပေးလို့တော့စိတ်များပေါ်ပေါက်လာ၏ဒီကနေ့လာစမ်းဆဲနေနော်ဟုတ်တယ်ဘာဖြစ်လို့လဲခင်ဗျားကလည်းပြနေမြန်တွတ်ချီအောင်မလို့လား မလုပ်လို့နေဆရာကြီးဥစ္စာဆောင်ဆိုပေမဲ့လက်ပြားတွေပါရတော့နှုတ်ရတဲ့နှုတ်ပေမဲ့ဥစ္စာဆောင်ပြုံမကလေးဆိုမဟုတ်လားဗျဘာချက်ဆရာရှိလဲကျို့တော့ကြောက်တယ်ဆရာမရမနေရောမတော်မှမူထိုချင်လိုက်ကကြက်တွန်တန်ကြားရသည်နဲ့ဥဖိုးထိုးသည်လက်ဖက်ရည်ပွဲကိုရုပ်သိမ်းလေရာမောင်ရွှေလာနဲ့မောင်မအောင်တို့လဲတယောက်ကိုတယောက်နှုတ်ဆက်၍အသေးသေးပြန်ကြလေ ပြန်ကနေနိုင်ပင်မောင်မအောင်ကမောင်ရွှေလာအားကိုရှိလာမယုံမှုဆိုပြီးတွားများမကြည့်နဲ့ပြနော်ပြောလိုက်ပါပဲဟုထပ်၍ပြောလိုက်သည်ထုံညသည်ကတစောင်းမိုးလာပြင်းနေညဖြစ်သည်ဖြင့်ဝိုင်းဆက်တော်လာမင်းသည်မိမိ၏အယောင်ကိုမြေပေါ်သို့အစွမ်းကိုကြားရောက်စေလျက်ရှိအချိန်မှာဆန္ဒနာ၏ထိုးရန်မိနစ်အနည်းငယ်များလိုသေးသည်ဖြစ်ရာကြောက်ဆောင်ရွာကလေးမှာက သစ်ပင်များချနိုင်လာရအောင်တွင်ပထင်မရှာရှိနေ၏ထိုနေရာများ၌ကတောရိပ်တောင်ရိပ်ကြီးလာသဖြင့်အတော်ပင်အေးလျက်ရှိနေပြီဖြစ်ရာလူတယောက်၏တရံသည်လာရအောင်တွင်ရက်နေရာမှာသစ်ပင်ရိပ်တစ်ခုအောက်သို့ဖြုတ်ခနဲဝင်သွားလေ၏နောက်ဖက်သို့ရှုမြော်လိုက်သောအခါပေတရ၅၀ခန်းများမြင့်သောတောင်ပူဇာသုံးလုံးသည်ပြလှဲ့သောကောင်းကင်ကိုနောက်ခံထား၍ Mama Mamma Dishili Langley Ma Ale Tamuza Shido Chamaswa Dwale Yeshi Sinemia Adora Dan Chatapin Chilin No Yangu Mimi No Mugu Pin Lanzi Yaking up on the Randy Lantin Ma Tangi Shido Susa Yui Chini E Lagao Ma Longi Go Kato Do Witta Yui Ka Night and Yang Delego To Yui Tali Di ထိုသူကအခြားသူမဟုတ်။ဥစ္စာဆောင်မအားမြင်ရလိမ့်နုံနုံနဲ့အထင်နဲ့။လာရောက်ချောင်းချောင်းနေသောမောင်ရွှေလာပင်ဖြစ်လေသည်။တခဏမျှကြာလျင်မောင်ရွှေလာ၏ရှေ့ဝါသုံးရိုက်ခန့်အကွာလောက်မှတစ်ကမ်းကြောင်များကိုနင်းသောအတန်ကဲ့သို့ချွတ်ခနဲအတန်တစ်ခုကိုကြားရပြီးနောက်အင်းကြီးအဖြူထမိန်ညီကိုဝှေ့ရထားသောမိမတယောက်၏သရံကိုမြင်ရလေ။ထိုမိမသည်တစ်ပင်များကြားထဲမှ ရုတ်တရွတ်ပေါ်ထွက်လာတဲ့ကဲ့သို့ထင်ရပြီးလင်နောက်တော့မြလက်ရွေးမကြည့်ပဲကြက်တောင်စီတို့လမ်းကလေးအတိုင်းတက်တက်သွားလျက်ရှိလျာမောင်ရွှေလာမှာအံ့ဩခြင်းထက်ဝမ်းမြောက်ခြင်းကပိုလျက်ထုံမိမနောက်တော့ခတ်ပြေးပြေးလိုက်လေဂိုက်တရားကမြသွားမိလေတော့တောင်ပူဇာချင်းရင်တို့တဖြည်းဖြည်းနီးကပ်လျက်လာပြီဖြစ်ရာထမိန်အနီကိုဝှေ့ရထားသောမိမသည် လမ်းအလေလောက်တွင်ခေတ္တရက်နေလေ၏ထိုအချိန်၌ကရှင်နေများမှာယခင်ကတည်းပို၍ကြာလာသဖြင့်မိမိရှိမနီးမဝေးတွင်မသဲမကွဲမြာ၏ထို့နောက်မိန်းကလေးပုံသဏ္ဍာန်သည်ရှေ့သို့လင်းကားချောက်လမ်းများတိုး၍လင်းမြန်စွာလျှောက်သွားပြီးသောအခါတစ်ပင်များအကြားတွင်ပျောက်ကွယ်၍သွားလေ၏ထိုအခါမောင်ရွှေလာလည်းမိမရက်တန့်၍နေခဲ့သောနေရာရှိသို့ပြေးသွားလေ၏ မိမကိုကမတွေ့ရတော့ချေသို့တော်လမ်းအလယ်၌ကအဝကျင်းသောတောင်တလုံးကိုတွေ့ရလေသည်ထိုတောင်၏အဆ၌အဝတ်စားတစ်ခုဖြင့်ဖုံးလျက်ရှိလျာအဝတ်ပေါ်၌၎င်းတောင်၏ပတ်ဝန်းကျင်၌၎င်း20-30ခန်းမြသောဒင်္ဂါများသည်ကျင်းလင်အင်းမြသောလရအောက်တွင်ကွင်းကွင်းကွက်ကွက်ထင်ရှားစွာရှိကုန်၏မောင်ရွှေလာသည်အော်ကိုသူတော်တို့ချမ်းသာတာဒါကြောင့်ကိုတကိုယ်တည်းရေရွတ်ပြောဆိုတာ
Deng ka miya go a pa de ya teng chong u kao yu le yi. Thu nao taong wa nai phong na do a wo go phe bi lai bi li hi. Taong ne go nai lai ya, nai lai di nye de bi ai ne. Aung ma le ka lai da hu a dan tra yue. He o lai mi yi. Khana nai, le mao long ji khan si mui ji de gaun di. Taong ne ma a po do, twa yue tra ka, mi po do tu yue yue cho cha bi nao. De bian cha do wen twa le yi. Mount Shui Lama to the Gat Komiada, now so on I believe. Nibo do lecha dwali the dee. Tony I in your pair, the call out ring. Ye ang little Kushilia, to a chain I ludiaudi, Tame ni ne, Mayma wo eji a pew to billy. Yau jalong jine lele a shili. Yana matanakamiago, ye pin a change put that sejo be now. The law loba jila rega. ตีหาไว้ก้าวเนี่ยโอ้ตะโกเรยยืดเยอะสัวมีมาอู้ว่าสามยาโก้ตีช้าสัวทุยใจจานันเนี่ยบีดอเอาไปสิโดพี่แล้วมาเปลี่ยนกันเลยนอกจากนี้นายมองช่วยล่ามาเจ้าเชื่อมาล่าเจ้าตัวดีสุดตัวเด่นดีละก้าวสงครามวันเจ้าเล่าด้วยมองช่วยล่าล่างโก้จะเจ้าหนีมาหน้าจังนักเลี้ยงก็ตุยยาดีสุดตัวเด่นดีละก้าวทุยว่าเรื่องเปลี่ยนนั่งก้า ไอ้เดี๋ยวเราไปแล้วก็จะเอาก็พิสูจน์เลยสิจ้าก่อนแล้วเราอยู่ตรงนี้แล้วพี่น้องเสียใจจิตสุดอ่ะก็แล้วยูรินมวยสวยอ่ะนักขู่ตัวใหญ่ตัวโตอุตส่าห์จะเดี๋ยวจะเสียใจรู้ก็ยังจิตมีอะไรมองช่วยเรามาจะตัวละก็อุตส่าห์จะนั่นละก็ท่านสายวิตดีหูอายุสิจ้าอีตัวโตเสียวันอีไม่ได้ไหนก็เสียสุดอ่ะแต่ว่าใกล้แค่ตีสองอ่ะสิดีหู ที่มีเจ้ายิ่งท้าดีกว่าตัวใหญ่เลยดีมีดูมีมังบ้าอ่างปาวเรย์ยูมาแต่เนี่ยไม่ใช่ตัวเลยอุลัยทูเดียวกับมุกาอัตโตอัตตันเต็งข้ามขึ้นสิ่งเกี่ยงตัวโตมังบ้าอ่างอีตีโตมีนาจิโกมีอาโตค่ะมีมีอีที่มีเจ้ากูมหาวุ่นเมื่อสิ่งเกี่ยงเลยดีนอกจากนั้นจะโตค่ะมังบ้าอ่างดีอับยูจะมีอะไรเลยสิ่งโตไม่พอหนูอ่ะ ตั้งไปไล่เลยดอดดีตัวเต่าตัวเด็กอเมริกาน่าเสียไปก็จะโดนเดียวเช่นตัวจริงสิทั้งก็ทุ่มเงินเจ้าตัวเด็กสิบาทเลยขมิ้นซาเป็นมีน่าท้องจริงพี่ลงตาเนี่ยบอกว่ามีลาบานายจับีซานาเนี่ยบอกว่าจะแท้ใจนายจับบาสิขมิ้น